กูดีวีปีอัปเดตหัวฟาชั่นตัวเลเวลเนี่ยกูวีปีเลเวลตัวอัปเดตมีนิวจันทร์ตัวเปลี่ยนมาบ้างเนาะจันทร์เรากูที่มาพ่อเนี่ยมาเทียบดูสิจันทร์เราดีสั่งลูกบ้านไหนพี่จันทร์เราโอดีพิโก้ตัวต่างเนาะโอดีพิโก้ต่างจริงพ่อเอดีพ่อเนี่ยมาเดียวโอดีพิโก้ปูหลามเนาะเอดีปูหลามเลยโอดีพิโก้กูจันทร์เราดีจำเนี่ยตัวเนี่ยย้ายเทียบไปยังมาเนาะจอนมาเจ้าอะไรปิงโก้จะหน่อยใหญ่เท่าไรเดี๋ยวบ้านนะโอเคดาวดูสิเก้าวินาอามิมิน่าสักการ์เดินลอยนู่นตัวมาปิงกูยังปิงนับก็กูใหญ่เท่ามาบ้านนะแต่กูยังดาดีก้าวเนาะดีปิงนับก็ไปดูว่ามาปิงเนี่ยมาดามาโอเคปีวิสุสิจะหน่อยเดี๋ยวมาเว้นมิวในมันนะโอเคดีมาสุดสิ่งนี้จะนำมาดีมานำมาจากจิ๋วเนาะแต่จะนำยี่มาเก่าเนาะจะนำดีมาเปอร์เซ็นต์มาจริงมาสุดสิ่งเปอร์เซ็นต์จะมีจิ๋วดีมาเลเวลวันเนาะดีมาเลเวลวันแต่ดีมากูงวยเท่านั้นประมาณนั้นเนาะลีดเอาไว้สิเนาะโอเคเราจะนำบลูอัพเดทมีมาสุดจะนำดีมาจะนำดีมายิ่งต้องจะนำเราดีอังกฤษภาษาต่างๆเนี่ยจะนำเปล่าเนาะပြန်ကျွန်တော်တို့ဒီမှာဒီ view state ဆိုတာရှိတယ်ပြီးရင်ဒီမှာ resume application ဆိုတာရှိတယ်ပြီးရင်ကျွန်တော်တို့ဒီမှာမွေးတက်ကတဲ့နာမည်ထည့်ပြီးဆိုလို့ရှိရင်ကျွန်တော်ယောက်ျားမိန်းမရေးမယ်ပြီးရင်ကျွန်တော်တို့ဒီ our continue စတင်မယ်နော်ဟင်ပထမဘုန်းနဲ့နာမည်ထည့်မယ်ပြီးရင်ကိုယ့်ရဲ့မြို့ပေါ့နော်ပြီးရင် our continue ကျွန်တော်စတင်မယ်ပြီးရင်ကျွန်တော်တို့ဒီမှာဟိုဒါမှတ်ပုံတင်ရဲ့အရှိပေါ့နော်မှတ်ပုံတင်ရဲ့အရှိကျွန်တော်ကတော့ဒီတပ်ပုံမရရတော့ဘူးကျွန်တော်တပ်ပုံရိုက်ပြီးသားတွေကကျွန်တော်ထည့်မယ်ကျွန်တော် choose clear ဒီကိုယူတယ်ပြီးရင်ကိုထဲမဲ့ဟိုတာမှတ်ပုံတင်ကိုယူပြီးပေါ့နော်ပြီးတော့အဲ့ဒီမှာကျွန်တော်အရှိထည့်တယ်ဒီမှာကျတော့အနောက်ဟောပြီနော်ကိုရဲ့မှတ်ပုံတင်ကိုထည့်ယူဆိုရင်ကျွန်တော်ဒီအောက်ကစာမဲ့လို့နှိပ်မယ်နော်โอเคဒီမှာမှန်မှန်မှန်ကန်သူပြရအောင်နော်ကိုထည့်လိုက်တဲ့ဟာနော်ပြီးရင်ကျွန်တော်တို့ဒီအောက်ကစာမဲ့လို့နှိပ်မယ်ဒါဆိုရင်ခဏဆောင်နော်Okay, thank you. We working hard to review your KYC upgrade application. มา level 1มั้ยดิเนาะตรุอาจารย์เปลี่ยนเลยมั้ยเนาะจนอกูเลิกละอฉิงจิมั้ยสูสิงเราติมา17:45 มาเราเลิกละเนาะ17:45ดูเบเฉิงมาเปลี่ยนโหดา level ยามเลยสูแล้วเราไม่ติดอูเนาะพี่เราเปลี่ยนปะมั้ย17:46เนาะเราติมา weight up กูเราเปลี่ยนพ่นจริงๆมั้ยเนาะအခုဟိုဒါတနင်္ဂနွေနေ့ဗလားတနင်္ဂနွေ9မိနစ်ရှိပါပြီเนาะတနင်္ဂနွေ9မိနစ်ရှိပါပြီအာ level 2ဖြစ်သွားပြီเนาะကျွန်တော် level 2ဖြစ်သွားပြီ amount တစ်ချက်မှမရှိဘူး Okay เนาะဒီမှာ level 2ဖြစ်သွားပြီเนาะဒါအခုလောက်လိုက်တဲ့ level เนาะအခု level မြင့်လိုက်တဲ့ဟိုဒါ account တခုဒါသာကြည့်ဦးဒီမှာ level 2เนาะကျွန်တော် 900 ငွေလွှဲထည့်စာနာတယ်ပြီးတော့ဒီမှာကျွန်တော်ဟာကျွန်တော်ဟာဒီမှာ level 2เดี๋ยวจะတော့ตะคูนะอะไร level 2เว้ยดี3คู่ลงจนดีนี้อันใดเว้ยจนเอาออกละเนาะอ่าลองเราឧបมาเราโหม่ปုတ်ติแท้ ddot ปုတ်ย้ายย้ายပြီးတော့เราอัปโหลดလုပ်ရတဲ့ခါကြာရင်ပေါ့เนาะเราឧបมาဒီလိုမှတ်ပုတ်တင်ย้ายတဲ့ခါကြာအောင်ရှင်ဒီလိုမျိုးပေါ့เนาะတခြားမြင်ကွင်းနဲ့အကုန်လုံးနဲ့မြင်အောင်လို့ ddot ပုတ်အရှိရောအနောက်ရောပေါ့เนาะရှိရောအနာရောအဲ့ဒီအတိုင်းကျွန်တော်တို့တစ်ခါဟိုဒါ
ดูแบบเลเวลมินิจิบ่เนาะไอ้ที่อันตันย้ายไปเลเวลมินิจิมั้ยပြောကြည့်နာပြအဲ့တိုင်းတစ်ခါမြင်မယ်အဲ့တိုင်းမရအောင်ဆိုရင်ကျွန်တော်တို့ဥပမာဓာတ်ပုံကိုကျွန်တော်တို့ဒီမှာ edit နဲ့ကျွန်တော်တို့ဒီမှာ crop လိုက်မယ်เนาะကျွန်တော်တို့ဒီလောက်သူ့ရဲ့ဓာတ်ပုံဘောင်အတွင်းလောက်ပဲကျွန်တော်တို့ယူပြီးတော့ကျွန်တော်တို့ crop ပြီးတော့ကျွန်တော်တို့ save လိုက်မယ်ကျွန်တော်တို့အဲ့ဒီအတိုင်းတစ်ခါလောက်ပဲပေါ့เนาะမရအောင်ဆိုရင်ဟောဒီတော့အနောက်ဘက်ဆိုလို့ရှိရင်လည်းအဲ့တိုင်းပဲကျွန်တော်တို့ဒီတိုင်းတစ်ခါရိုက်ပြီးတော့ဒီတိုင်းဓာတ်ပုံတစ်ခါရိုက်ပြီးတော့အပြုတ်တစ်ခါတင်မယ်နောက်တစ်ခါမရအောင်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီလိုမျိုးအပေါ်ကိုဒီလိုမျိုး crop ပြီးတော့တစ်ခါတင်မယ်ပေါ့နော်ဒီလို crop ပြီးတော့တစ်ခါတင်မယ်အရှိအနောက်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့မျက်နှာပြင်အပြည့်ရပါပြီပေါ့နော်ဒီလိုအရှိအနောက်ပေါ့နော်အေးအေးတိုင်းတစ်ခါတင်မယ်ပြီးလို့ဆိုရင်ကျွန်တော်တို့ဒီမှာဒီလိုအပေါ်တိုင်းတစ်ခါတင်မယ်ပေါ့နော်ကိုဓာတ်ပုံရိုက်ထည့်လို့စဒီမှာဓာတ်ပုံဖြည့်ပြရတဲ့ခါဆိုလို့ဆိုရင်အခုကျွန်တော်ဒီမှာဒါဒီနေ့လောက်ရတဲ့ဟာပေါ့နော်ဒီနေ့23ရက်ပဲပေါ့နော်ကျွန်တော်ဒီနေ့လောက်တာချက်ချင်းရတယ်ပေါ့เนาะတနင်္လာနေ့လောက်ပဲကြာတော့ပေါ့ဒီဟာတခုလည်းအတူတူပဲကျွန်တော်22ရက်နေ့လောက်လာမနေ့ကကျွန်တော်လောက်တာပေါ့เนาะအဲ့ဒါကျွန်တော်ချက်ချင်းရတယ်ပေါ့เนาะကျွန်တော်နှစ်ခုလောက်လိုက်တယ်ကျွန်တော်အကောင်ကတော့ကျွန်တော်3လောက်ကြာပြီပေါ့เนาะဒါမနေ့နဲ့ဒီနေ့နဲ့ကျွန်တော်ဟိုဒါ level မြင့်တာပေါ့เนาะဒီနေ့ level 2ကိုကျွန်တော်မြင့်လာအဲ့ကျွန်တော်ပြန်လည်းမျှဝေရတာပေါ့เนาะအမှားပါရင်လည်းနားလိုက်ပြီးပါဦးကျွန်တော်ပြောချင်ပါတယ်